မင်္ဂလာပါ mDrive ရဲ့ knowledge sharing လုပ်ပေးနေတဲ့ new episode လေးကနေပြန်လည်ကြိုဆိုလိုက်ပါတယ် voice control နဲ့ဆိုရင်ကိုယ့်အတန်ကိုအသုံးပြုပြီး iPhone နဲ့ iPad တွေကို navigate လုပ်နိုင်မှာဖြစ်ပါတယ်ဒါအပြင်ကိုက ရွေးရှာမှုမလုပ်နိုင်တဲ့အခါမှာတကယ်ကိုအသုံးဝင်ပါတယ်ဒီနေ့မှာတော့ voice control ကိုဘယ်လိုဖွင့်မလဲ gesture commands တွေကိုဘယ်လိုအသုံးပြုမလဲဆိုတာနဲ့ overlist command တွေကိုဘယ်လိုအသုံးပြုမလဲ voice control ကိုဘယ်လိုပိတ်မလဲဘယ်လိုရက်မလဲဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ်ပထမဆုံး voice control ကိုဖွင့်လိုက်ပါSiri ကနေ voice control ကိုဖွင့်ခိုင်းလို့ရတယ်လို့ settings ထဲကနေလည်းကိုယ်တိုင်ဖွင့်လို့ရမှာဖြစ်ပါတယ်။အောက်ကို scroll down လုပ်ပြီး accessibility ကိုနှိပ်ပေးပါ။ပြီးသွားရင် voice control ကိုနှိပ်ပြီး screen ရဲ့ထိပ်မှာရှိနေတဲ့ setup voice control ဆိုတာလေးကိုနှိပ်ပေးလိုက်ပါ။ voice control ကိုအသုံးပြုဖို့အဆင်သင့်ဖြစ်အောင်ခဏလေး download လုပ်ပေးရပါမယ်။အဲ့ဒါပြီးသွားရင်တော့အလုပ်ဆက်လုပ်ဖို့အတွက် Wi-Fi ရော cellular data နှစ်ခုလုံးကိုမလိုတော့ပါဘူး။ကဲအခုဆိုရင်တော့ကိုယ့်အတန်နဲ့ iPhone ကို navigate စလုပ်နိုင်ပါပြီ။ voice control ကိုဖွင့်ထားတဲ့အခါ screen ရဲ့ဘယ်ဘက်အပေါ်ထိပ်မှာ blue microphone လေးကပေါ်နေမှာဖြစ်ပါတယ်။ဒါဆိုအခြေခံ screen navigation commands အချို့ကိုကြည့်လိုက်အောင်။ Go home, swipe left, swipe right, open notes. What can I say? ဒီလိုမျိုးပြောလိုက်ရင်တော့အသုံးဝင်တဲ့ voice control commands အချို့ကိုပြပေးမှာပါ။ဖွင့်ထားခဲ့တဲ့ screen ကိုပြန်သွားဖို့အတွက် go back လို့ပြောကြည့်လိုက်ပါ။ control center ထဲမှာ adjustment တွေအများကြီးကိုလည်းလုပ်နိုင်မှာဖြစ်ပါတယ်။ Okay ဒါဆိုအတန်တိုးကြည့်ပါမယ်။ Open control center. Turn down the volume. ဒါကလုံးဝ perfect ဖြစ်ပါတယ်။ကိုယ်အသုံးပြုထားတဲ့ commands တွေကိုကြည့်ဖို့အတွက်ဆိုရင် iPhone settings ရဲ့ voice control section တွေက glossary တစ်ခုအတွက် show commands လို့ပြောကြည့်လိုက်ပါ။ခလုတ်တွေနဲ့ slider လိုမျိုး on screen elements တွေနဲ့အသုံးပြုရလွယ်ကူအောင်လို့ voice control ကိုသုံးနိုင်ဖို့အတွက်မတူညီတဲ့ screen overlays ၃မျိုးရှိပါတယ်။ app နဲ့ကိုအသုံးပြုတဲ့ပုံမူတည်ပြီး overlay တစ်ခုကိုအသုံးပြုရတာကအခြားအရာတွေထပ်ပို့ပြီးအသုံးဝင်ပါတယ်။ဒါဆိုဓာတ်ပုံရိုက်ချင်တဲ့အကြောင်းပြောကြည့်အောင် Open camera. Screen ပေါ်ကခလုတ်တွေရဲ့နာမည်ကိုပြသဖို့အတွက်ဆိုရင် show names လို့ပြောကြည့်လိုက်ပါ။ဒီဓာတ်ပုံလေးအတွက် live photo ကိုဖွင့်ထားဖို့မလိုအပ်ဘူးဆိုရင်ပိတ်ကြည့်ပါမယ်။ Tap live photo. အခု camera focus ကို set လုပ်ဖို့ on screen spot တစ်ခုကိုရွေးချယ်လိုက်ပါ။ Show grid. screen ပေါ်မှာတိကျတဲ့အမှတ်တစ်ခုနဲ့အလုပ်လုပ်နိုင်ဖို့ဒီ overlay ကအသုံးဝင်ပါတယ်။ဒီမှာတော့ grid 15ကို focus လုပ်ကြည့်ပါမယ်။ 15 7 5 Okay ရသွားပါပြီ။တကယ်လို့ကိုကခလုတ်ရဲ့နာမည်ကိုမသိဘူးဆိုရင် number labeling လိုမျိုးအခြားရွေးချယ်စရာတွေရှိပါတယ်။ Show numbers အဲ့ဒါကခလုတ်တွေကိုနံပါတ်တစ်ခုပေါင်းထည့်ပေးပြီးနှိပ်ဖို့အတွက်လည်း link လုပ်ပေးပါတယ်။ Show numbers continuouslyအဲ့ဒါကကို command တစ်ခုကိုမပြောခင်အထိ screen ပေါ်မှာ number labeling ကိုမှိန်ထားပေးမှာဖြစ်ပါတယ်။အခုဓာတ်ပုံရိုက်ကြည့်အောင် Tab 7ပြီးသွားပြီဆိုရင်တော့ hide numbers လို့ပြောလို့ရပါတယ်။ voice commands ကိုနားထောင်နေတာကနေ voice control ကိုရက်ချင်နေဆိုရင်တော့ go to sleep လို့ပြောလိုက်ရင် pause လုပ်ပေးထားပေမဲ့ background မှာတော့အလုပ်ဆက်ပြီးလုပ်နေမှာပါ။ပြန်ပြီးနားထောင်ချင်နေဆိုရင်တော့ wake up လို့ပြောပေးလိုက်အောင်ပါပဲ။ voice control ကို set up လုပ်ပြီးရတဲ့ Siri နဲ့အဖွင့်အပိတ်လုပ်ခိုင်းလို့ရအောင်မှာဖြစ်ပါတယ်။အခုဆိုရင် voice control ရဲ့အခြေခံအသုံးပြုနည်းလေးကိုသိသွားပါပြီ။ပြီးတော့ကိုက device တွေကို navigate လုပ်ဖို့အခြားဘယ် commands တွေကိုအသုံးပြုနေလဲဆိုတာကို comment မှာပြောပြပေးသွားအောင်နော်။ဒီလိုမျိုး Apple device နဲ့ပတ်သက်တဲ့ knowledge လေးတွေကို user အတွက်အမြဲတင်ဆက်ပေးနေတဲ့ Android page လေးကို favorite လေးလုပ်ပြီးစောင့်ကြည့်ပေးဦးနော်။အားလုံးပဲတာယာတဲ့နေ့လေးပိုင်ဆိုင်ကြပါစေရှင်။